အားလုံးပဲမင်္ဂလာပါရှင်ဒီကနေ့ကျမကျဲဥကိုကြော်ပြီးတော့ပြန်ချက်ပြမှာပါနော်အရင်ဦးဆုံးကျဲဥကိုပကံနဲ့၅လုံးခောက်ထည့်လိုက်ပါမယ်စားထည့်ပြီးတော့မှွေခောက်ပေးပါမယ်နော်ပြန်ညွန်ပြီးကျက်တုံတွေကိုလည်းစိတ်စိတ်လေးတွေထည့်လိုက်ကြပြီစီထည့်လိုက်ပါပြီနော်ကျဲဥကြော်ဖို့အတွက်အရင်ဦးဆုံးကျမကျဲဥစကြော်လိုက်ပါပြီကျဲဥကြော်နှစ်ချက်ရအောင်ကြော်ပါမယ်နော်ကျဲဥကြော်လေးနှစ်ချက်ရပါပြီရှင်ကျဲဥကြော်လေးအေးသွားရင်ကျွန်မပကံထဲမှာကျဲဥကြော်လေးတွေညှက်ထည့်လိုက်ပါမယ်နော်။တက်ကြီးလေးနဲ့မိမိကတော့လိုသလောက်အရွယ်စားလေးညှက်ထည့်လို့ရပါတယ်။ကြော်ထားတဲ့ကျဲဥလေးပြန်ဆက်ဖို့အတွက်ကျွန်တော်တို့ပြင်လိုက်ပါပြီ။ခုနကလူချတဲ့စက်ပုံလေးနဲ့ကျင်းညင်လေးတွေကိုထည့်လိုက်ပါမယ်နော်။နောက်ပြီးစီထည့်ပါမယ်နော်။စက်ပုံပြထောင်းထားပါတယ်နော်။လက်နှုတ်မုတ်ထည့်လိုက်ပါပြီ။မယုံအနုကိုလည်းထည့်ပါမယ်နော်။တောင်းထားတဲ့ကြက်တုံပြူထည့်လိုက်ပါပြီစားနဲ့ဟင်းညမုံတွေတစ်ခါလေးထည့်လိုက်ပါပြီနော်နောက်ဖုံးအုပ်လိုက်ပါမယ်ရှင်2မိနစ်လောက်နေတော့ကျွန်တော်ပြန်ပြီးတော့ဖုံးလိုက်ပါနော်ပြန်ညွန်ဒီချက်တော်နေဤတော့အောင်လို့ကျွန်မခြေပေးပါမယ်ရတာအတွက်ကတော့ကျွန်မငန်းပြရေးဖက်ထည့်ပါမယ်ရှင်နောက်ရေနွေးပူတာလေးထည့်ပါမယ်နော်ကြော်ထားတဲ့ကျဲဥလေးထည့်လိုက်ပါမယ်ရှင်ဒီမှာကျဲဥလေးကြည့်မသွားအောင်ဒီလိုစိုက်ပြီးမှုလိုက်ပါရရှင်ဒီဟင်းလေးကလေရေကန်းချက်ပြီးတော့စီပြန်လေးဆိုလည်းကောင်းပါတယ်ဒီရေနဲ့လည်းကောင်းပါရှင်တော်တော်ကောင်းတဲ့နေ့တစ်ပတ်ပါရှင်ချက်ခံနေပြီဆိုတော့ငရုတ်သီးလေးတော့ထည့်ကပ်ပါမယ်ကျုပ်ကြော်ချဲဟင်းလေးချက်ပါလို့ရှင်ဒီဟင်းလေးကလည်းဟင်းတွေထဲမှာကျမအကြိုက်ဟင်းလေးတစ်ခွက်ပါနော်တော်တော်လေးလေးစားကောင်းပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ချက်စားကြည့်ကြပါနော်